ကဲအားလုံးမင်္ဂလာပါ MITDC ကွန်ပျူတာသင်တန်းကျောင်း YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ subscriber count ပေါ့နော် subscriber count ကိုဘယ်လိုမျိုးဖွင့်ရမလဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဒီနေရာမှာဆိုရင်တော့ကျွန်တော်တို့ဒီ MITDC ကွန်ပျူတာသင်တန်း YouTube channel မှာဆိုရင်အခုဆိုရင်တော့ဒါ subscriber count ပိတ်ထားတဲ့အတွက်ပေါ့နော်ဒီနေရာမှာဆိုရင်တော့subscriber count ကပြောင်းနေတာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကဒီကိုယ့်ရဲ့ YouTube channel ရဲ့ subscriber count ကိုဖွင့်ပေးချင်တယ်ပေါ့နော်အဲ့လိုဆိုရင်ဘယ်လိုမျိုးလုပ်အောင်မလဲပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီနေရာလေးမှာဒီ logo လေးရှိတာပေါ့နော်အဲ့ဒီ logo ကို control ရဲ့ကလေးရဲ့တစ်ချက်နှိပ်လိုက်လို့ရှိရင်ဒီလိုမျိုး YouTube Creator Studio ဆိုတဲ့page တစ်ခုထပ်ကြလာပါမယ်ဒီလိုမျိုးလေးဖွင့်လို့ရသလိုကျွန်တော်ကနောက်ထပ်တစ်ခုကဒီ customize channel ပေါ့နော်ဒီကနေပြီးတော့လေးတောလို့ရတယ်customize channel ကိုနှိပ်လိုက်လို့ရှိရင်လည်းဒီအနေအထားရောက်သွားမယ်အဲ့ခါကျ settings တွေကိုထည့်ဝင်ပါမယ် settings တွေကိုထည့်ဝင်ပြီးရင်တော့ကျွန်တော်တို့ကဒီ channel ဆိုတဲ့ဟာလေးပေါ့နော်ဒါ channel နဲ့ပတ်သက်တဲ့ဟာမလို့ကျွန်တော်က channel တွေကိုသွားပါမယ် channel တွေကနေပြီးတော့ဒီ advanced settings ပေါ့နော် advanced setting မှာဒီမှာဆိုရင် subscriber count ဆိုတာရှိပါတယ်ဒီ subscriber count ကိုဖွင့်ပေးလိုက်လို့ရှိရင်ကျွန်တော်တို့တွေအခုဒီဘက်မှာဆိုရင်တော့အခုဆိုရင်တော့မမြင်ရသေးဘူးကျွန်တော်တို့က save မလုပ်ရသေးတဲ့အတွက်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်ကဒီ display the number of people subscribe to my channel ပေါ့နော်အဲ့ဒါလေးကို subscriber count ကိုအမှန်ရှင်းပေးလိုက်မယ်ပြီးရင်တော့ save လုပ်လိုက်မယ်ပေါ့နော် save လုပ်လိုက်တဲ့အခါမှာကျွန်တော်တို့ကနေပြီးတော့ဒီဘက်ကိုကြည့်လိုက်မယ်တစ်ချက်လားเนาะ refresh လုပ်ကြည့်လိုက်မယ် refresh လုပ်ကြည့်လိုက်တဲ့အခါမှာကျွန်တော်တို့ဒီလိုမျိုးပေါ့နော်ဒါဒီမှာကိုယ့်ရဲ့ subscriber ကဘယ်လောက်ရှိတယ်ဆိုတာကိုကျွန်တော်တို့အောက်မှာတွေ့ရမှာပေါ့နော်အဲ့လိုဆိုရင်ပြန်ပိတ်ရှင်တယ်ဆိုရင်လည်းကျွန်တော်တို့ကဒီဘက်ကိုလာမယ်အဲ့မှာ settings တွေကိုလာမယ် settings ထဲကနေပြီးတော့တခါ channel ထဲကိုထည့်ဝင်တယ် channel ထဲမှာ advanced settings ပေါ့နော် advanced settings မှာဆိုရင်ကျွန်တော်တို့အဲ့ဒီမှာ subscriber count ပေါ့နော်subscribe လုပ်တဲ့ဟာတွေကို subscriber count ကိုပိတ်မယ်ပေါ့နော်ပိတ်မယ်ဆိုရင်ကျွန်တော်တို့ဒါအမှန်ရှင်းဖြုတ်လိုက်မယ်ပြီးတော့ save လုပ်မယ်ပေါ့နော် save လုပ်ပြီးရင်ဒီဘက်ကိုပြန်လာမယ် refresh လုပ်မယ်ပေါ့ကဲဒါဆိုရင်တော့ဒီမှာပြန်ပြောက်သွားပြီပေါ့နော်အဲ့လိုဆိုရင်ပြန်ပြီးတော့ပြန်ဖွင့်ချင်တယ်ဆိုရင်လည်းဒီဘက်ကိုလာမယ် settings တွေကိုလာပါမယ် settings တွေမှာဆိုရင်တော့ကျွန်တော်တို့ကဒီဘက်မှာ channel တွေကနေပြီးတော့ဒီ advanced settings တွေကိုဝင်မယ်အဲ့မှာ subscriber count ကိုအမှန်ရှင်းမယ် save လုပ်လိုက်မယ်ပြီးရင်တော့ဒါဒီ channel customization ကိုပိတ်မယ်ပြီးတော့ refresh လုပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ရဲ့ YouTube channel ပေါ့နော်ကိုယ့်ရဲ့ YouTube channel မှာ subscriber count ကိုကျွန်တော်တို့ဖွင့်တဲ့နည်းရင်ပိတ်တဲ့နည်းလမ်းကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးတော့ဖြစ်ပါတယ်YouTube နဲ့ပတ်သက်ပြီးတော့နောက်ထပ်သင်ခန်းစာတွေလည်းအများကြီးရှင်းပြဖို့ရှိပါတယ်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ရပါအောင်မယ်ခင်ဗျာ